တရားနာပိဋကများနဲ့တကွာစัจ java လာအနန္တမှာရှိကြတဲ့လူနဲ့မြမတတ္တဝါအားလုံးကိုယ်ရောစိတ်ပါကျမ်းမာချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သရင်ဒီနေ့2003ခုနှစ်ဒီဇင်ဘာလ21ရက်ရန်ကုန်မြို့စမ်းချောင်းမြို့နယ်အောင်ချမ်းသာရပ်ကွက်သီရိမင်္ဂလာလမ်းကံမြင့်ကျောင်းတိုက်အတွင်ဆင်ကျင်းပတဲ့ဓမ္မဒါနတရားအလှူအမတဒါနအမြိုက်နိဗ္ဗာန်အလှူဓမ္မသဘင်မှာမြတ်စွာဘုရားဟောကြားထားတဲ့တရားအဆုံးအမဂါထာတစ်ပုဒ်ကိုအနည်းငယ်ချဲ့ထွင်းပြီးတော့ဩဝါဒသဘောမျိုးခတ်တူတူတရားတစ်ပုဒ်နဲ့ဓမ္မဒါနတရားအလှူပေးလှူမှာဖြစ်ပါတယ်တရားအလှူရှင်အနေနဲ့တရားအလှူမပေးလှူခင်တရားအလှူခံပုဂ္ဂိုလ်များအနေနဲ့တရားအလှူမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့တပည့်ညုမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ရှင်းဥစွာရှိခိုးပူဇော်ကြရအောင်အလုံးမဲ့လည်းဥချီထားပြီးတော့မြတ်စွာဘုရားရှင်ရဲ့အရဟံဂုဏ်တော်အဓိပ္ပာယ်၃မျိုးတစ်မျိုးကို၃ခေါက်စီညီညီညာညာပွားများလိုက်ကြပါမြတ်စွာဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများပူဇော်ပြီးပြီဖြစ်တဲ့အတွက်လက်ဥချီထားတာလေးတွေချထားပြီးတော့မျက်လုံးလေးတွေမှိတ်မထားပဲဖွင့်ထားပြီးတော့ထိုင်တဲ့ဣရိယာပုဂ္ဂိုလ်လည်းပုံစံတစ်မျိုးညောင်းရင်ပုံစံတစ်မျိုးပြောင်းပြီးတော့တက်တာတဲ့ဣရိယာပုနဲ့ချမ်းသာစွာတရားနာယူနိုင်ကြပါပြီဒီနေ့ဟောမယ့်တရားကောင်းစဉ်ကဘာတဲ့လဲတရားကောင်းစဉ်ကဘာတဲ့လဲမပြောရသေးဘူးဒါဖြင့်အမည်ပေးမထားတဲ့တရားပေါ့ပထမနေ့ကဟောခဲ့တာကအနေဝေးပေမဲ့အဝေးနေမဟုတ်ပါဒုတိယနေ့နဲ့တတိယနေ့မှာဟောခဲ့တာကဝေးလေကောင်းလေစတုထနေ့မှာဟောခဲ့တာကအဝေးမှမနေပါနဲ့ပင်စမနေ့နဲ့ဆဋ္ဌမနေ့မှာဟောခဲ့တာကဝေးกว่าတိုင်းกว่าဝေးရမှာလားမနေ့ကဟောခဲ့တာကဘယ်လောက်ဝေးဝေးညီညီလေးနေ့တိုင်းဝေးဆိုတဲ့စကားလုံးတွေမပါဘူးလားနေ့တိုင်းဝေးဆိုတဲ့စကားလုံးတွေပါနေတော့တရားနာပိဋကများညီငွေရောပေါ့မညီငွေကြဘူးလားစိတ်ညစ်ကြရောပေါ့စိတ်ညစ်ကြဘူးလားနေ့တိုင်းဝေးတွေဒီ9ရက်ဇက်တိုက်ဆိုတော့တရားနာပိဋကများညီငွေနေကြလိမ့်မယ်ပြင်းရနေကြလိမ့်မယ်စိတ်ရှုပ်နေကြလိမ့်မယ်စိတ်ကုန်နေကြလိမ့်မယ်ဒါကြောင့်ဒီနေ့တော့နောက်ဆုံးနေ့အပြောင်းအလဲလေးဖြစ်အောင်လို့ခေါင်းစဉ်အသစ်တစ်မျိုးပေးလိုက်ပါမယ်ဒီနေ့ဟောမယ့်တရားခေါင်းစဉ်ကဝိမဲ့စကားမပြောပါနဲ့နေ့တိုင်းဝိမဲ့စကားတွေကြီးပြောလာတာဆိုတော့ညင်းငွေနေပြီမဟုတ်လားဒါကြောင့်မလို့ဒီနေ့တော့ဗါတဲ့တော့ဝိမဲ့စကားမပြောပါနဲ့ကဲဝိမဲ့စကားမပြောပါနဲ့ဆိုမှတော့မပြောတော့ဘူးနော်တရားထိုင်ခိုင်းပြီးတော့တရားသိမ့်နိုင်ရုံပဲရှိတော့တယ်ခုတရားနာပိဋကများကဝိမဲ့စကားပြောခြင်းတဲ့သူတွေလားနီးမဲ့စကားပြောခြင်းတဲ့သူတွေလားဝိမဲ့စကားပြောခြင်းတဲ့သူတွေလားနီးမဲ့စကားပြောခြင်းတဲ့သူတွေလားနီးမဲ့စကားပြောခြင်းတဲ့သူတွေပါအပယ်လေးဦးနဲ့နီးမဲ့စကားပြောခြင်းတဲ့ပေါ့လေခုတနေ့ကတခါခံပြီးမမှတ်မိဘူးနော်
Wira Nida Yeshiga Bane Sralama Baban and Jam Chilato, a Belevo Nelu Jizu Milato Makayala, a Belevo and Nime Zagara Biojin Jayala, Mabiojim, Dame Bioro Nijaula, a Belevo and Nime Zagara Baluzaganu Rido, Dusara Zagari Po, Dusara Zagasara, Dusara Liva Jora Babi, was he Dusara Liva Boli? Was he Dusara Liva go send time Mount Yojiva? Mudawada, Piduna Wasa, Paduda Wasa, Tampabalaba Wasa. Mudawada Sura, Linya Biro Biorezaga, Mahomaman Biorezaga, Lujan Biro Biorezaga, Ma Yuni Biorezaga. Arilu Linya Zagari Biolushinle, a Belebune, Nimabe. Linya Zagari Sura, Belebune, Nime Zagabe. Arilu Nime Zagara Mabione Bono Biduna Wasa Sura Gundai de Zaga Gundai de Suraga Babiorado Dianet Chicken Yare Chinchin, a chip ye on, Silung Yin Yare Chinchin, Silung Yin Debiao, Biore Zagago, Biduna Wasa, Tagube Gundai de Biorano Gonzaga look horrible. Gonzaga Soragale, Pegani Larado, Onzaga Soragalara, Onganim to Macomcha Barali, Edita Maynani the Nama of Yoro Mebono, Piduna Wasa, Pruda Wasa Sura, Jandane Zaga, Sesure Zaga, Jainzane Zaga, Mayane Zaga. Jandana Zagasreniama, Zagalum Jandanale, Pruda Wasabe, a tape Jandanale, Pruda Wasabe, Kanzaje Jandanale, Pruda Wasabe, Zagaluni got a lava ye, a tapega, Jandanide, Zagaluni got a nuba ye, Kanzajaga, Jandani, Tafadaye Genema, Nini on Kanzado Mesagagu, Gaviasan Sampone Bido, Black Betla on Ba on Bio, Pruda Wasabe, Mudawada, Piduna Wasa, Pruda Wasa. Tampabalaba Wasa Tampabalaba Wasa Suraga Jumisi Zaga Pinchenala Pinchenale Zagaga Pingalushi Villa Amsi de Vidore Zagapo Amsi Vifamara Babula Pimbime Ashi de Villa Shivare, no Tampabalaba Sura Zava a Pin Zava Action Tampasaraga, a Judiayu Chesida. Zababin Zabapene Dude, a Juicy Bagu Chesida Zagago, Tampabalaba. Zababin Saraga, Dunema, San Sure, a Nimishivan, a Coney Venerago, Zababin Lucorali. Ariluwe, Sagagale, Ba Nitarama Mishivu. Arizagadula Lule, Ba a Juma Mishivu. Arizaganugu, Tampabalaba Wasa. Mudawada, Piduna Wasa, Pruda Wasa, Tampabalaba Wasa, Lucore, Dusara Zaga, Limuha, a Belebune, Nime Zagabe. Daga Belebo Nelucia, Kanai Lupo. Siga, oh, Nime Zagago, Mabioro, when a council and women Zagasra, Biomeseno, Kamya Dugidine, women Zagabo. Was he Dusra Liva, Dusra Zagari Sura, Kamya Dugidine, women Zagari. Dizagali Dolician, Belebo Jama Chelu. Kamya Dugine, women Zagabo. Kamya Dugine, women Zaga, Mabione Soyen, Kamya Dugine, Nime Zaga, Joamabo. Nime Zagasra, the Erimu, Sanjame Lola Yomabe. Lenya Zaga, Mabione Soyen, Mangane Zaga Piobo. Malayuna Mabiluno, Mangane Zagari Joame. Piduna Wasa, Gundai de Zaga, a chip ye Zimezaga, Mabione Soro. Chip Yere Zagaman Sumaro, a chip doom as a gabiobo. Quabiani de Vidigo, Silo Ninus in Mezagami Bobo, Biobo, the Anadia Macoma Biochini that you call Yola, Caesar people. Who the nigga Yahane, Yahaman and Ala Macore, call on Jambio people. Piobi de Shiva, no?
Yahane Luna Dadana Pedeseno, Yahan Male, Luwe Kaya Mabe, Lu Male, Luwe Kaya Mabe. Jidurosin Mahaganam Sarasajiga let Yogi Vide, Pelel Nambido, the Red Hulalishin, Kubo Jajari, Pelel Nambido, the Red Chenau be on Sabudo Landi, Chenau be Malam Yana be Mala. Tajamalu, Yahane Dune, Yadana Chibi, Majimale Chibi, Semabi Chibi Soyen, Ruga Shobia Male, Lua Shobia Ma. Yahan Marago, Malu to be Shamabile, Yahan Kayamahu. Luwe Kayama. Yam Manago, Mama Yadane, Amalu with a Lugat Yamale, Luwe Kayama. Ajam Lusana Seminu, Dono to Musu, me no, Baji Lido, Tengaji Lide, Tengan Lido, Musu, Jensarida Magone, Luda Damaman, Big Me, but don't be a move, but they were kind like people. So if you can't like them, Tengan will leave that, no? I didn't believe Macori Hama, you would be your mobile with the Bobiorano. Piduna was a contact as a Mabio, Chip as a Mabio, Mabio was young and Mabita, so no baby was he paying him a beating. A darling Yunel Mabiri, Gunam Sanek is a women ship of Bavuli Sabido, Padi Pada Yunele, Mabiri. Kunan Nisayama, Yanedia Madaman Pinides, Demia out, Caesar Bia Mabe. Mudawara, Iduna Wasa, Pruda Wasa, Jandanes Ragu Mabio saying Jandanes Sanji Mesero, Nunanes Agabiobo, they Mudes Agabiobo, Labares Agabiobo, Nunane, they Mudes Surenia Male, Zagalunda de Mohuno, Zagalone Nunayame, Tebele, Nunayame, Kanzajele, Nunayame, Turubaya Sidema, Nunan de Mubido, Chana Doyame, Gilan Doyame, Ichan Doyame. Dampabala Basura, a Jumsi Zaga, a Jumsi Zaga, Navan, a Ganya Dugrine, Wime Zagasoro, a Jusi Zagaga, Ganya Dugrine, Nime Zagapo. Wime Zaga, Mapiovane Sura, was he do right Livane, Gime Soye? Was he do right Liva, Tusarai Zaga, Limugu, Mapiovane? To a Sanjimani, to a Sanjime, Manari, Nino Simari. Nunyan de Murari, a Jushirari, Pioyame. Doesn't let the Agama be Namula? Be Nainave. Tagaku, Mesabia Hojare, Garabu, Neneli Chet and Bido to Nidan Kangera, Mesabia Hore, Garabu, Mapioge, Neneli Nidan Pulai Dabo. Mesabia Hore, Garagaro, Para Wiza, Nupatinda, Nisan, Uzana, Tinino, Adawa Dada Wooden D, Arado, Adawakaya. You got a little bit Hoyama. Then I leave a chet him and I'm a chet no. But I was a Nupatinda, Nisan, Uzana, Tinino, Adawa Dada Wooden D, Arado, Adawakaya. We the Arabugu, Kaila Yagani, wasted as a long body, Mesavia Somalidi. Ayon Bolaya, Suzy Biro, Kansas, Kansas of a county to the Kansas of Mopoli, Nizzy say, Hobirava. Erima, Ara, Sora, Weire, Lutibeya. To the Valle, a Chigube, a mere and she needed to. To the Vago, Kaye Lude, say, a mere and she needed to yet, Tandama. Ada what they are, to one Nivari. To the Valle, a Chigube, a mere and Sanda needed to. To the Vago, Kaye Shunta Lude, say, a mere she needed to her. Ada what they are, Livari, Goya, Name, Ma, a Winchi, Vivari. Tapia so marino. Loying Belino, Tunya, Jebe, Miran G needed to, Tunyago, a Miran Gay, Shunta needed to her. Other what he had let to Ware, Nevanele, Weire. That's what the Boba people know. Tumya Jebe, Miran Pio needed to, or Miran G needed to, G de Lusume, Tumya Jago G de Bogua, Gione, Pirala, Piole Piovirala. Piotira, Tumya Jebe, Miran doing it to G needed to, Sanda needed to, say, Think her more, who Bazagava to be Jora. That Jora Sema, Piadanari Chijara, Dajam, women's a gama Piovane, Lucons and Tatara. Women's a gama Piovane, so we may, a day so narrow, we may a tree, Matuivane, we may Zaga, Mapiovane, we may a low, Malone. Chebiron,
ယူရမှာပေါ့နော်ပရဝိဇ္ဇာနုပတိတ္တသူတစ်ပါးရဲ့အပြစ်ကိုပဲအမြဲတမ်းကြည်နေတယ်ဘယ်လိုပုဂ္ဂိုလ်မျိုးလဲဆိုရင်တော့ဥစ္စာနာသင်ကြီးသူတစ်ပါးကိုကဲ့ရဲ့ခြင်းနဲ့စိတ်ရှိတဲ့ပုဂ္ဂိုလ်သူတစ်ပါးကိုကဲ့ရဲ့ဖို့အပြစ်တင်ဖို့ပဲကဲ့ရဲ့ခြင်းနဲ့စိတ်အပြစ်တင်တဲ့စိတ်ပဲကိန်းဝတ်နေတဲ့ပုဂ္ဂိုလ်ကဲ့ရဲ့ခြင်းနဲ့သူတစ်ပါးကိုကဲ့ရဲ့ခြင်းနဲ့စိတ်အပြစ်တင်ခြင်းနဲ့စိတ်အားကြီးနေတဲ့ပုဂ္ဂိုလ်ဟာသူတစ်ပါးရဲ့အပြစ်ကိုပဲအမြဲတမ်းကြည်မှာပဲအဲ့တော့ဥစ္စာနာသင်ကြီးဆိုတဲ့စကလုံးလေးမြင်လိုက်တော့ဦးဇင်းတို့ဟိုကိုရင်ဘဝကလေးကကြက်ခရတဲ့သိခိယသိက္ခာဘုတစ်ခုကိုတွားတတိရတယ်နပရိတံပတ္တံနဥစ္စာနာသင်ကြီးပရိတံပတ္တံဩလောကိတမိတိသိက္ခာကရဏီယသိခိယကြက်ဖူးတဲ့လူတွေဆိုတော့သိမှာပေါ့နော်တခါကြီးဦးလူမတို့ငယ်ငယ်တုန်းကကြက်ဖူးလားသိခိယမကြက်ဖူးဘူးနဥစ္စာနာသင်ကြီးပရိတံပတ္တံဩလောကိတမိတိသိက္ခာကရဏီယကဲ့ရဲ့လူတဲ့စိတ်နဲ့သူတစ်ပါးရဲ့သပိတ်ကိုမကြည့်ပါဘူးဆိုတဲ့အကျင့်ကိုကျင့်ရပါမယ်တဲ့ဆွမ်းစားရနဲ့ပတ်သက်တဲ့သိက္ခာပုဒ်တွေကတစ်ခုပေါ့သူများသပိတ်ကိုကဲ့ရဲ့လူတဲ့စိတ်နဲ့မကြည့်နဲ့တဲ့ကြည့်ရင်ယဟန်ဆိုရင်လည်းဒုက္ခအပတ္တနဲ့ကိုရင်ဆိုရင်လည်းဒဏ်ထိုက်တယ်ဒဏ်ထားရမယ်ပေါ့တချို့ကသူများသပိတ်လှမ်းကြည့်တယ်လေဆွမ်းကံပြန်လာတဲ့ဆိုသပိတ်လေးဖွင့်ကြည့်ဘာဟင်းမှလည်းမပါဘူးဘယ်ဟာကျော်လေးတစ်ခွင်းနဲ့မုံမြင့်ညင်လေးတစ်ခွက်ထဲနဲ့ပတိမမစိတ်တာဘယ်ရပါမလဲတရားမှအာမရုဒ္ဓဘယ်ရပါမလဲဒီလိုမကဲ့ရဲ့ကြဘူးလားကဲ့ရဲ့ကြလားကဲ့ရဲ့ဘူးတယ်ပေါ့နော်ဘုန်းကြီးချင်းလည်းအဲ့လိုသူများတပည့်ကိုကဲ့ရဲ့တဲ့စိတ်နဲ့မကြည့်နဲ့တဲ့လူကြတော့ဘုန်းကြီးတပည့်တော့လှမ်းမကြည့်ဘူးပေါ့သူများအိမ်သွားသမင်းစားနေတာနဲ့သွားတူသမင်းစပွဲလှမ်းမကြည့်ဘာဟင်းနဲ့ညာစားတယ်လေလို့ဖြစ်တယ်လို့လေးစားနေတယ်ဆိုလို့ရှိရင်ပတ်စံနေတလောက်ရှိနေပြီးတော့ကိုတောင်မတထားဘူးမကဲ့ရဲ့ကြဘူးလားသူများစားတာတောက်တာကြည့်ပြီးတော့လေကဲ့ရဲ့တာပဲဝိတ္တစားတာလည်းမကြည့်ဘူးလားလူမြင်လိုက်တာနဲ့ဘာဝတ်ထားလဲကြည့်လိုက်သေးတာအင်းကြီးဝစားလေးကနွားနေတယ်ဆိုထင်သေးလိုက်သေးတယ်ပတ်စံရှိမှကိုယ်ကသိထားရတာနဲ့ဖြစ်တယ်လို့လေးနွားပါပါလေးဝတ်လာတယ်ဆိုရင်ရှိရတဲ့နဲ့မဝတ်ဘူးဆိုပြီးတော့လေကဲ့ရဲ့အောင်ပါနော်အကြောင်းမသိပဲနဲ့တဏှာရမှာဥမာဘုန်းကြီးเจ้าကိုဧည့်သည်လာကြတယ်ဆိုတော့သူကဘလို့ဆန်းတန်းရှိတယ်ဘလို့ချင်းလေးရှိတယ်ကိုကသိတာမဟုတ်ဘူးဟိုကလည်းပဲအရေးပေါ်အိမ်ကနေအကြောင်းမျိုးကြောင့်ပေါ့လေဝိစားတွေဘာတွေကောင်းကောင်းလဲလာဖို့ချိန်မရလို့အိမ်ဝတ်တာလေးနဲ့ပြေးလာတယ်အဲ့ဒါဝိစားကြည့်ပြီးတော့မခေါ်မပြောနေရမပေးတဲ့လူလည်းမရှိဘူးလားအဝိစားလေးကြည့်ပြီးတော့ထင်သေးတာလေလူမြင်နဲ့ရွက်လှမ်းကြည့်တယ်ဗာကြည့်တာတော့ကြည့်ဘူးတဲ့ထင်တယ်နော်လူမြင်နဲ့ရွက်နှမ်းကြည့်တာဗာကြည့်တာလဲဆိုတော့ငကတ်တဲ့ကဲငကတ်သေးတာနဲ့ငကတ်ကြည့်တာဘယ်သူထင်ကြည့်တော့ငကတ်ကြည့်တာပဲအထင်ကြီးတယ်အတူကြီးကြီးနေပဲနဲ့လုံးမလဲစိတ်အတူကြီးနဲ့ငကတ်ကြီးအကြီးကြီးဟိုတယောက်ကကျတော့စိတ်အစစ်နဲ့ငကတ်သေးသေးအတူအစစ်ကိုခွဲခြားနားမလိုက်လို့ရှိရင်တော့ကြီးတာကိုပဲထင်ကြီးတတ်ကြတယ်ဒါလေးလည်းပဲကောက်ချက်ဆွဲခဲ့ပေါ့နော်လူမြင်လက်ကိုလည်းလှမ်းကြည့်တယ်ဗာကြည့်တာတော့ကဲမဖြေတော့ဘူးဖြေတာဘာဖြစ်လဲပြောစရာကောင်းတာပေါ့နော်လက်လှမ်းကြည့်တဲ့လက်စွပ်ကြီးကြီးနဲ့လက်စွပ်သေးသေးဘယ်သူထင်ကြည့်တော့ဥရှင်ဝင်လက်စွပ်ဖရတဲ့အဲ့ဒီလိုအဖြစ်ပေါ့နော်အစားတောင်းနဲ့ပတ်သက်လို့လည်းကြည့်ပြီးတော့ကဲ့ရဲ့တတ်တဲ့အဝိဇ္ဇာနဲ့ပတ်သက်လို့လည်းကြည့်ပြီးတော့ကဲ့ရဲ့တတ်တယ်ဒါကဲ့ရဲ့တဲ့ရှိတော့ငါပြောတာပေါ့အားကြတဲ့ရှိတော့ငါလည်းမရှိဘူးလားဟဲ့သူ့လိုလက်စွပ်ကြီးငါဝစ်ချင်လိုက်တာမရှိဘူးလားရှိတယ်နဥစ္စာနာသိညီပရိတံပတ္တံဩလောကိတမိတိသိက္ခာကရဏီယဥစ္စာနာသိညီဆိုတဲ့စကားလုံးလေးတွေ့လို့သူနဲ့စကားလုံးချင်းတွေ့တဲ့တခြားတစ်ခုကိုသတိရတာပါအဲ့ဒီသတိရတဲ့ထဲမှာလည်းနမူနာယူစရာသင်္ကန်းစာယူစရာကျင့်သုံးစရာရှိတာပဲနော်ယဟန်တော်တွေဟာသူတစ်ပါးရဲ့သပိတ်ကိုကဲ့ရဲ့လိုတဲ့စိတ်နဲ့မကြည့်ရဘူးဆိုတဲ့သိက္ခာပုရှိတော့တို့ကလူပဲယဟန်မှမဟုတ်တာကိုရင်မှမဟုတ်တာကျင့်စရာမလိုဘူးလို့သဘောမထားနဲ့အတူယူပြီးကျင့်မယ်ဆိုရင်မကောင်းဘူးလားကောင်းပါလေဗျာသူများစားတာတောက်တာသူများဝတ်တာဆင်းတာသူများနေတာထိုင်တာအိမ်ကြည့်ပြီးတော့ကဲ့ရဲ့တဲ့လူတွေရှိတာပဲနော်ပြီးတဲ့ကကြည့်ပြီးတော့လေ
ကဲရတာလည်းရှိမယ်ချီးမွမ်းတာလည်းရှိမယ်ပေါ့အဲ့ဒီလိုအပေါ်ယံတွေကိုကြည့်ပြီးတော့ကဲရခြင်းချီးမွမ်းခြင်းဆိုတာမပြုလုပ်ပါနဲ့အပေါ်ယံဟာအပေါ်ယံပဲအနှစ်သာရဟာအနှစ်သာရပဲအများအားဖြင့်သူဘာကိုအပြစ်တင်တယ်သူဘာကိုကဲရတယ်ဆိုတာအတွင်းအနှစ်သာရကိုကြည့်တဲ့သူတွေလားအပေါ်ယံအကာကိုကြည့်တဲ့သူတွေလားအပေါ်ယံအကာကိုကြည့်တဲ့သူတွေအပေါ်ယံအကာကိုပဲကြည့်တဲ့သူတွေဟာအပေါ်ယံအကာကိုကြည့်ပြီးတော့ကဲရရှုံချအပြစ်တင်ကြပါတယ်ပရဝိဇ္ဇာနုပသိတ္တနေဆံဥဇ္ဇာနသိနိနောအာတဝတတဝဋ္ဌန္တိအာရတောအာတဝက်ခရာကဲ့ရဲ့လိုတဲ့စိတ်အမြဲတမ်းရှိနေတဲ့အတွက်ကြောင့်ကဲ့ရဲ့လိုတဲ့ဓာတ်ခံအာကြီးနေတဲ့အတွက်ကြောင့်မြင်မြင်သမျှလူတိုင်းရဲ့အပြစ်ကိုပဲအမြဲကြည့်နေတဲ့ပုဂ္ဂိုလ်ရဲ့တန်တမ်းမှာအာတဝတရားတွေတူပါပါတယ်တဲ့အာတဝတရားတွေဆိုတာဘယ်နှပါးရှိတာတော့အာတဝတရား၄ပါးဆိုကြည့်ပါဦးကာမတဝဘဝတဝဒိဋ္ဌတဝဝိဇ္ဇာတဝကာမတဝဆိုတော့ဘာလို့ဒိဋ္ဌိဟာအာတဝဆိုတဲ့စကားလုံးကတော့ယူစည်းတယ်ဆိုတဲ့အဓိပ္ပာယ်လည်းရှိတယ်အဲ့ဒီအဓိပ္ပာယ်ကတော့ရင်းရတော့ဘာမှရှင်မလည်းပြောခဲ့ပြီးသားမလို့မပြောတော့ဘူးနောက်အဓိပ္ပာယ်တစ်မျိုးပြောမယ်အာတဝဆိုတဲ့စကားလုံးကစိန်ကြီးဆိုတဲ့အဓိပ္ပာယ်လည်းရတယ်ဘာတဲ့တော့စိန်ကြီးဆိုတာဘာလဲအရက်ပါပဲအရက်ကိုပဲစကားလုံးလေးလှအောင်ပြောထားတာနော်စိန်ကြီးတဲ့ဆန်နဲ့လည်းပဲအရက်လို့မရဘူးလားကြံနဲ့လည်းပဲအရက်လို့ရတယ်အပြီးမျိုးစုံအရက်လို့ရတာပဲစပစ်တီးနဲ့လည်းအရက်လို့မရဘူးလားရတာပဲအဲ့တော့ဆန်တို့ကြံတို့တတိတနှံနေတိဥတခုတွေကိုအကြာကြီးအပုတ်ခံပြီးတော့ပြင်ထားလိုက်တယ်စိန်နာကြာလာတော့မှအဲ့ဒါလေးကိုအရက်ဆိုပြီးတော့ပြုပြင်ဖန်တီးလိုက်တာပဲအရက်ကအနံ့ဆိုးလားအနံ့ကောင်းလားတောက်ဖူးတယ်ပေါ့ဘယ်တော့ကအနံ့ရတော့အရက်နံ့ဆိုးတယ်ဆိုတာကားပေါ်မှာရတမနဲ့တွေးလာတာနော်အာတဝစိန်ကြီးအရက်အထက်ထက်အပုတ်ခံထားတဲ့အရာကိုစိန်ကြီးခေါ်တာပဲအရက်တောက်တယ်ဆိုတာတနည်းပြောတော့အပုတ်ကြီးတောက်တာပဲနော်ဒါပေမဲ့အနံလေးကောင်းအောင်အရသာလေးကောင်းအောင်ဓာတိဝိဒ္ဓနည်းတွေနဲ့ပြုပြင်ဖန်တီးထားတာပဲအဲ့တော့ကာမတဝဘဝတဝဒိဋ္ဌတဝအဝိဇ္ဇာတဝကာမတဝဆိုတာကာမဂုဏ်အာယုန်ဒီပေါ်မှာတက်မဲ့တဲ့သဘောဘဝတဝဆိုတာဘဝကိုတက်မဲ့တဲ့သဘောအဝိဇ္ဇာတဝဆိုတာအမှန်ကိုအမှန်တိုင်းမသိတဲ့သဘောဒိဋ္ဌတဝဆိုတာကအယူမှားတဲ့သဘောအတဝတရား၄ပါးကိုအဘိဓမ္မာတရားကိုကောက်လိုက်တော့ကာမတဝကလည်းတဏှာဘဝတဝကလည်းတဏှာဒိဋ္ဌတဝကဒိဋ္ဌိအဝိဇ္ဇာတဝကမောဟတဏှာဒိဋ္ဌိမောဟအတဝတရား၄ပါးရဲ့တရားကိုကဘာတွေတဲ့တော့တဏှာဒိဋ္ဌိမောဟသူတစ်ပါးရဲ့အပြစ်ကိုပဲအမြဲတမ်းကြံစီစဉ်းစားနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာတဏှာတွေတိုးတယ်တဲ့ဒိဋ္ဌိတွေတိုးတယ်မောဟတွေတိုးတယ်သူများအပြစ်ကိုပဲအမြဲတမ်းကြံစီစဉ်းစားနေတော့အဲ့ဒီလိုတွေးနေတာကမကြည်နှက်ဘူးလားကြည်နှက်နေတာကတဏှာတွေတိုးနေတာသူများအပြစ်ကိုတွေးတော့ချင်းနောက်ွယ်မှာရှိတဲ့ကိုလိုချင်တဲ့အရာတွေကိုကြံစီစဉ်းစားနေတဲ့သဘောကလည်းတွဲပါလာတော့အဲ့ဒီအရာတွေပေါ်မှာတက်မဲ့တဲ့တဏှာတွေတိုးလာတယ်သူများအပြစ်ကိုအမြဲတမ်းကြည်နေတယ်အပြစ်မဟုတ်တာကိုလည်းအပြစ်လို့ထင်တယ်အပြစ်ဟုတ်တာကိုလည်းတကယ်ရှိတာတဲ့ပူကြီးကြီးထင်တယ်ကိုထင်ကြတယ်လို့ထင်နေတာကဒိဋ္ဌိဆိုတာကိုထင်ကြတယ်လို့ထင်တာပြောတာနော်မောဟဆိုတာကမှန်ကိုအမှန်တိုင်းမသိတာအရာရာအပြစ်ကြီးပဲကြည့်နေမှတော့အမှန်တရားဆိုတာကိုမြင်မအောင်မလားမမြင်တော့ဘူးမောဟဆိုတာတိုင်းမောတော့မောရင်တော့ဟသွားတာပဲသူများကြည့်ကြည့်ပဲအများနဲ့စဉ်းစားနေတော့မမောဘူးလားမောတော့တဏှာဒိဋ္ဌိမောဟလို့ခေါ်တဲ့ကိလေသာအပုဒ္ဒတ်ဒီအာတဝဆိုတာအပုဒ္ဒတ်ပဲနော်စိတ်ရည်ဆိုတာတနည်းအားဖြင့်ပြောတော့ဗါတဲ့တော့အပုဒ္ဒတ်ပဲအပုဒ်ခံထားတဲ့အကြီးကိုစိတ်ကြီးခေါ်တာလေတဏှာဒိဋ္ဌိမောဟလို့ဆိုပေမဲ့ဒီသုံးမျိုးတွေမကပါဘူးနောက်တက်ပြီးတော့ပြောထားတာအာတဝတရားတွေတိုးပါတယ်ဆိုပေမဲ့အာတဝတရားတွေဓာတ်ရိုက်နာမည်မရတဲ့ကိလေသာတွေအကုန်လုံးတိုးသွားတာပဲသူများပြစ်ကိုအများအားတွေးနေတယ်ဆိုမှတော့မကျေနပ်တဲ့စိတ်တွဲပြီးဖြစ်မနေဘူးလားဖြစ်နေတယ်သူများပြစ်ကိုတွေးနေတဲ့အချိန်မှာတကယ်တမ်းထင်ရှားတာဒေါသပါပဲအဲ့တော့ဒေါသပဲပြီးတော့ကျေပြန့်အောင်အဓိပ္ပာယ်ပြောမယ်ဆိုတော့သူများအပြစ်ပဲအများအားကြည့်အများအားစဉ်းစားနေတဲ့ပုဂ္ဂိုလ်ရဲ့တန်တမှာကိလေသာအပုဒ္ဒတ်တွေတိုးချင်တိုင်းတိုးတယ်ဒါဆိုရင်သူနေတဲ့ကြီးပေါ့သူများရဲ့အပြစ်တွေကိုပဲအများအားပြောနေတဲ့လူရဲ့ပါဇက်ဟာအပုပ်ပါဇက်ကြီးပေါ့ပါဇက်ပုတ်ကြီးပေါ့သူများရဲ့အပြစ်တွေမထင်ရှားအောင်လုပ်နေတဲ့လူရဲ့ခန္ဓာကိုယ်ကြီးကလည်းခန္ဓာကိုယ်အပုပ်ကြီး
သူများပြည့်ကြည့်ပဲအများတန်းစဉ်းစားနေရင်စိတ်ပုတ်သူများပြည့်ကြည့်ပဲအများတန်းပြောနေရင်ပါးစပ်ပုတ်သူများပြည့်ဖြစ်ရဖြစ်ကြောင်းကြီးပဲအများတန်းလုပ်နေရင်ကိုယ်ပုတ်စိတ်ပုတ်ပါးစပ်ပုတ်ကိုယ်ပုတ်အဲဒါကြောင့်မလို့အာတဝတ္တဝဋ္ဌံတိရဲ့အတိတ်ပဲကိုဟိုတရားကိုယ်ရင်းနဲ့မဟုတ်ဘဲနဲ့သဘောတရားလေးတွေနဲ့နားလည်မယ်ဆိုရင်သူများအပြည့်ကြီးပဲအများတန်းကြည့်နေတဲ့ပုဂ္ဂိုလ်ရဲ့ကိုယ်နှုတ်စိတ်ဟာအပုဒ္ဒတ္တိကြီးပဲလှိုင်နေပါတယ်တဲ့သဘောပေါက်ရဲ့လားအာရတောအာတဝက္ခယအာတဝတ္တ၄ပါးရဲ့ကုံရနိဗ္ဗာန်နဲ့လည်းဝေးပါတယ်သူများကြည့်ကြည့်ပဲအမြဲတမ်းစဉ်းစားနေမှာတော့အဲ့ဒီလူရဲ့စိတ်ထဲမှာကုသိုလ်တရားတွေဝင်ရောက်နိုင်မှာဦးမလားမဝင်ရောက်နိုင်တော့ဘူးတရားလည်းမဝင်ရောက်နိုင်ဘူးဝိရိယတတိသမာဓိပညာစတဲ့သူတော်ကောင်းတရားတွေမဝင်ရောက်နိုင်တော့ဘူးကုသိုလ်တရားတွေမဝင်ရောက်နိုင်တော့ဘူးစိတ်စဉ်မှာကုသိုလ်ဓာတ်တွေမရှိမှတော့နိဗ္ဗာန်ဘယ်လိုလုပ်ရောက်ပါတော့မလဲတရားအထုတ်နေရင်လည်းကိုပဲသူများပြည့်စလားရှိတယ်တရားထုတ်နေရင်လည်းသူများပြည့်တယ်ကြီးပဲစဉ်းစားသူများပြည့်တယ်ကြီးပဲတွေးနေတယ်ဆိုရင်ရှုမှတ်စိတ်တွေလည်းမဖြစ်တော့ဘူးတတိတွေလည်းလွတ်သွားပြီအမှတ်တွေဖြစ်နေတဲ့သဘောကိုဖြစ်နေတိုင်းသိတယ်ဉာဏ်ပညာတွေလည်းမရှိတော့ဘူးတတိဓမ္မတိဉာဏ်ကင်းမဲ့နေပြီဆိုမှတော့ဝိပဿနာဉာဏ်နဲ့ဉာဏ်ပုံဉာဏ်ဘယ်လိုဆိုင်နိုင်တော့မလဲဒါကြောင့်ထုတ်ထိန်နေတဲ့မြတ်စွာဘုရားဟောထားတာသူတစ်ပါးရဲ့အကျင့်ကိုကြီးပဲအမြဲတမ်းကြည်နေတဲ့ပုဂ္ဂိုလ်ဟာကိုယ်နှုတ်စိတ်ပုတ်ပါတယ်တဲ့အဲ့ဒီအပုဒ္ဒတ်တွေကင်းတဲ့နိဗ္ဗာန်ကိုလည်းဘယ်တော့မှမရောက်နိုင်မဲ့တဲ့နိဗ္ဗာန်နဲ့ဝင်းကျင်တိုင်းဝင်းနေပါတယ်ဒါဆိုရင်ဝင်းမဲ့စကားမပြောပါနဲ့ဆိုတာသူတစ်ပါးရဲ့အပြစ်တွေမပြောပါနဲ့သဘောပေါက်တယ်မလားကဲဒါဆိုရင်သူတစ်ပါးအပြစ်ပြောခြင်းနဲ့ပတ်သက်တာလေးတွေနည်းနည်းလေးချက်ရမှာပေါ့ကဲဘယ်လိုချက်ကြမှာလို့သူတစ်ပါးရဲ့အပြစ်ဆိုတာဘယ်လိုလူတွေပြောတတ်တော့ကိုအမြဲတမ်းအထင်ကြီးနေတဲ့ပုဂ္ဂိုလ်ဟာလည်းသူများအပြစ်ပြောတတ်တယ်ကိုအရန်အထင်ကြီးတော့သူများကိုအထင်သေးတယ်သူများမှာကောင်းကွယ်ကလေးတစ်ခုရှိရင်လည်းအထင်မကြီးခြင်းတဲ့အတွက်ကြောင့်အထင်သေးစရာအပြစ်ဖြစ်အောင်လုပ်လိုက်တယ်ကောင်းကွယ်ကိုလည်းအပြစ်ဖြစ်ကိုယ်စိတ်ကဖန်တီးလိုက်တယ်ကောင်းကွယ်ကိုကောင်းကွယ်လို့မြင်သလားအပြစ်လို့မြင်လားအပြစ်လို့မြင်တယ်ကောင်းကွယ်လို့မြင်လိုက်လို့ရှိရင်သူကအထင်ကြီးမရအောင်ပါဘူးကိုသိအထင်ကြီးတော့ဘယ်သူမှအထင်မကြီးခြင်းဘူးအလုံးကိုအထင်သေးခြင်းတယ်ကိုသိအထင်ကြီးလို့တဲ့ပုဂ္ဂိုလ်ကလည်းသူများရဲ့အပြစ်တွေးကြီးရဲ့အမြဲတမ်းစဉ်းစားပါတယ်ကဲနောက်ဘယ်လိုလူတွေပြစ်မြင်အောင်မလို့လောဘကြီးတဲ့သူတွေကိုယ့်ရဲ့ရပိုင်ခွင့်အတွက်သူတစ်ပါးရဲ့ရပိုင်ခွင့်ကိုဖျက်လို့ဖြစ်စီလှုပ်ချင်တဲ့ပုဂ္ဂိုလ်တွေဟာလည်းသူတစ်ပါးရဲ့အပြစ်ကိုအမြဲတမ်းကြည့်နေပါတယ်သူတစ်ပါးကိုအပြစ်မရှိတာကိုလည်းအပြစ်လုပ်မယ်ရှိတဲ့ပြစ်ကလေးကိုလည်းသေးသေးကိုကြီးကြီးလုပ်မယ်သူများမှာအပြစ်ရှိတယ်ဆိုတော့မှသူ့ရဲ့ပိုင်ဆိုင်မှုတွေကိုသူနဲ့ကင်းကွာသွားအောင်လုပ်လိုက်မယ်ပြီးတော့မှအဲ့ဒီပိုင်ဆိုင်မှုကိုကိုရယူမယ်သူတစ်ပါးရဲ့ပိုင်ဆိုင်မှုကိုမတော်မတရားယူခြင်းတဲ့ပုဂ္ဂိုလ်ဟာလည်းသူများရဲ့အပြစ်ကိုပဲအမြဲတမ်းချောင်းချောင်းကြည့်ရှုနေပါတယ်တဲ့ဘယ်အပြစ်တွေ့ရင်ဘယ်လိုဒုက္ခပေးလိုက်ရမလဲဆိုတာပဲစဉ်းစားနေတော့တာပေါ့နောက်ဘယ်လိုလူတွေပြောအောင်မလဲတစ်ဖက်သားရဲ့ဆန္ဒကိုထဲ့မတက်တဲ့ပုဂ္ဂိုလ်အဲ့ဒီလိုပုဂ္ဂိုလ်မျိုးဟာလည်းသူတစ်ပါးရဲ့အပြစ်ကိုပြောမှာပဲအမြဲတမ်းကြီးကြည့်တယ်မဟုတ်တော့မှအချိန်လေးခွင့်ရပေးလိုက်ရင်ကြည့်မှာပေါ့လူတယောက်နဲ့တယောက်ဆန္ဒဆိုတာတူညီကြရဲ့လားမတူညီဘူးတယောက်နဲ့တယောက်ဆန္ဒချင်းမတူညီကြဘူးလူဆိုတာတူဦးတယောက်တည်းနေလို့မရတဲ့အတွက်အများနဲ့စုပေါင်းနေရတယ်အဲ့ဒီခါမှာတယောက်ဆန္ဒကိုတယောက်ကနားလည်မှုပေးရမယ်လိုက်လျောမှုပေးရမယ်ကိုယ်ဆန္ဒသာလင်အမှန်သူတစ်ပါးရဲ့ဆန္ဒဟာအမှန်ကိုယ်ဆန္ဒတိုင်းပဲသူတစ်ပါးလုပ်ရမယ်ဆိုတဲ့စိတ်မျိုးမွေးလိုက်ပြီဆိုရင်တော့ကိုယ်ဆန္ဒနဲ့ဆန့်ကျင်တဲ့အချက်လက်လေးတွေအကြောင်းအရာလေးတွေတွေ့လိုက်တာနဲ့အပြစ်လိုပဲမြင်တော့တာဆန္ဒဆိုတာကခေါင်းတက်ပြီးပြလိုက်တာပေါ့ဆန္ဒတို့ခံစားချက်တို့လိုအပ်ချက်တို့ဘဝတန်ဖိုးတို့ကိုယ်တန်ဖိုးထားတဲ့အရာနဲ့သူတစ်ပါးတန်ဖိုးထားတဲ့အရာနဲ့တယောက်နဲ့တယောက်တူရဲ့လား
လူတယောက်နဲ့တယောက်တန်ဖိုးထားတဲ့အရာချင်းမတူမတူဘူးခံစားချက်ချင်းမတူဘူးဆန္ဒချင်းမတူဘူးဝါဒနာချင်းမတူဘူးအဲ့ဒီမတူညီတဲ့သဘောတရားတွေကိုနားလည်မှုမရှိတဲ့သူဟာလည်းအပြစ်ကြီးပဲမြင်တာပဲမိဘနဲ့သားသမီးအိမ်မှာတူနေကြတယ်မိဘကခေဟောင်းတီးလေးမှကြိုက်တယ်သားသမီးကခေပေါ်တဲ့ချင်းလေးမှကြိုက်တယ်ခေဟောင်းနဲ့ခေပေါ်လို့ပဲပြောလိုက်တာပေါ့အဲ့ဒါတချို့မိဘတွေကြတော့သားသမီးတွေကခေပေါ်တဲ့ချင်းလေးဖွင့်နေဆိုပိတ်လိုက်မင်းတို့တဲ့ချင်းတွေကဘာဒီမှလည်းမသိဘူးဟောမိဘဆိုတော့လည်းသားသမီးပေါ်အချိန်မှရှိနေတော့ပိတ်ထက်လိုက်တော့သားသမီးကလည်းဘာမှမဖွင့်ရတော့ဘူးမိဘသိမှပဲတဲ့ချင်းသားထောင်မဲ့သဘောဖြစ်နေတယ်မိဘကခေဟောင်းတီးဖွင့်သားသမီးကမကြိုက်ဘူးလေပိတ်လိုက်ပါလို့ပြောလို့ရလားပြောမရတော့မခံရဘူးလားမကြည်နဲ့တဲ့စိတ်တွေဖြစ်အဲ့ဒီလိုနဲ့မိဘနဲ့သားသမီးမကြည်လေကြတာတွေရှိတယ်ကိုကလူကြီးမလို့ခင်ဟောင်းလေးလေးကြိုက်တယ်သားသမီးကကိုကြိုက်တဲ့ခင်ဟောင်းလေးကိုလိုက်ကြိုက်ရမယ်လို့ပြတ်ထမ်းလို့ရပါမလားမရဘူးသူကြိုက်ချင်တယ်ကြိုက်မယ်မကြိုက်ချင်လည်းမကြိုက်ဘူးပေါ့ကိုရင်းစားတဲ့စိတ်ကလေးရှိရမယ်ငါခင်ဟောင်းလေးလေးကြိုက်တယ်လို့ငါသားငါသမီးတွေလည်းသူတို့ခက်အလျောက်ပေါ်တဲ့ခက်ပေါ်တီးတွေကြိုက်မယ်အဲ့တော့ငါခင်အောင်လေးနားထောင်ခြင်းလို့သူတို့လည်းခေပေါ်တီးလေးနားထောင်ခြင်းမှာပဲနားထောင်ပါစီသူ့အချိန်နဲ့သူနားထောင်ရမှာပေါ့လူကြီးကခင်အောင်လေးနားထောင်တဲ့ချိန်နားထောင်လူငယ်ကခေပေါ်ခြင်းနားထောင်တဲ့ချိန်နားထောင်ပေါ့ဟိုသူတို့တချင်းတွေကလည်းစကားပြောသလိုဘာဒီမှလည်းမတူရန်ဖြစ်သလိုနဲ့ဆိုပြီးတော့ကိုခေပေါ်တဲ့ဟို hip hop ချင်းတွေဘာတွေမရှိဘူးလားကိုမကြိုက်တာနဲ့ပဲကလေးတွေနားမထောင်နဲ့ပိတ်လို့ပြောလို့ရပါမလားမရဘူးသူခင်နဲ့သူသူခံစားချက်နဲ့သူအရွယ်နဲ့သူပဲအဲ့တော့တစ်ဖက်သားရဲ့ဆန္ဒကိုထည့်မတွက်တစ်ဖက်သားရဲ့လိုအပ်ချက်တစ်ဖက်သားရဲ့ခံစားချက်တစ်ဖက်သားရဲ့သဘောထားကိုထည့်မတွက်တဲ့ပုဂ္ဂိုလ်ဟာလည်းနေရာတကာအပြစ်ကြီးပဲမြင်နေတော့တာပဲကိုယ်ကလေးတွေခိုးတုံးကနေကိုမတူတော့ဘူးပြောလို့ဆိုလို့လည်းမရဝတ္တဆာရာတွေကလည်းကလက်တက်မကဲ့ရဲ့ဘူးလားမြင်သမျှအချိုးကိုမပြေတော့ဘူးနော်အဲ့တော့အရွယ်ရဲ့သဘောကိုရောခံစားချက်ရဲ့သဘောကိုရောဝါသနာရဲ့သဘောကိုရောနားလည်ရတယ်တိန်နဲ့တူနေတယ်ဟိုတယောက်ကဘောလုံးမဲဝါသနာပါတယ်တယောက်ကဝါသနာမပါဘူးမင်းတို့ဘောလုံးမဲဘာမှလည်းအဓိပ္ပာယ်မရှိပါဘူးကွာအလုံးလေးတစ်လုံးဟိုဘက်ထက်လူလိုက်နေကြတာပဲဆိုပြီးအပြစ်ပြောတော့ကဲဘောလုံးမဲကြက်တဲ့လူကကျင့်တတ်ပါဦးမလားမကျင့်တတ်ဘူးကိုဘောလုံးမဲမကြိုက်ပေမဲ့သူဘောလုံးမဲကြိုက်ချင်ကြိုက်မှာပေါ့ဒါကနမူနာပြောတာပါအိမ်မှာမိသားစုချင်းချင်းပဲဖြစ်ဖြစ်မိတ်ဆွေချင်းချင်းပဲဖြစ်ဖြစ်တယောက်ရဲ့ခံစားချက်တယောက်ရဲ့ဝါသနာတယောက်ရဲ့လိုအပ်ချက်တယောက်ရဲ့ဆန္ဒကိုနားလည်ဖို့လိုအပ်တယ်ငါဟာသူမဟုတ်ဘူးဆိုတာသဘောပေါက်မှာပေါ့ငါဟာသူဟုတ်ရဲ့လားငါဟာသူမဟုတ်တဲ့အတွက်ငါဆန္ဒနဲ့သူဆန္ဒထပ်တူကြနိုင်မှာမလားမကြနိုင်ဘူးတစ်ဖက်သားပေါ်မှာသိချစ်လွန်းအားကြီးရင်လည်းအပြစ်မြင်တတ်တယ်တစ်ဖက်သားကိုသိချစ်သွားပြီးသိတန်အောင်စဉ်ကြီးသွားပြီးဆိုရင်ကိုယ်ဆန္ဒအတိုင်းသူဆန္ဒရှိစေခြင်းနဲ့ကိုဖြစ်ခြင်းတယ်လို့ပဲသူဖြစ်စေခြင်းနဲ့ကိုဖြစ်စေခြင်းတယ်လို့ပဲသူဖြစ်အောင်လုပ်စေခြင်းနဲ့ကိုအယူဆတိုင်းပဲသူယူဆစေခြင်းနဲ့ကိုတွေးခေါ်တိုင်းပဲသူတွေးခေါ်စေခြင်းနဲ့ကိုယူဆတယ်လို့ကိုတွေးခေါ်တယ်လို့မတွေးတဲ့အခါကျတော့မကြည်မနှက်နဲ့အပြစ်တွေမတင်တော့ဘူးလားယူဆခြင်းဆိုတာလေတယောက်နဲ့တယောက်မတူနိုင်ဘူးအဲ့ဒီသဘောတရားလေးကိုနားမလည်ဘူးဆိုတော့လေကိုအယူဆတာလည်းအမှန်သူ့အယူဆဟာအမှားဆိုပြီးတော့အပြစ်ပဲတင်တော့တာပဲဒါဒီလိုသဘောတရားလေးတွေပြောလိုက်ရင်ဝိမဲ့စကားမပြောပါနဲ့ဆိုရင်ဝိမဲ့စကားကိုပြောခြင်းရဲ့အကြောင်းဖြစ်တဲ့အဲ့ဒီစိတ်နေစိတ်ထားလေးတွေပြုပြင်ရမှာပေါ့နော်ကိုထင်ကြီးတဲ့စိတ်လွန်ကရင်ဝိမဲ့စကားပြောတတ်တယ်ဆိုရင်ထင်ကြီးတဲ့စိတ်တွေကင်းအောင်ကြိုးစားပေါ့ရော့အောင်ကြိုးစားပေါ့စသည်အဖြစ်ပေါ့တစ်ဖက်သားရဲ့ဆန္ဒကိုနားမလည်ရင်ဒီပြောတတ်တယ်ဆိုရင်တစ်ဖက်သားရဲ့ဆန္ဒကိုကိုချင်းစာစိတ်လေးနဲ့နားလည်ပေးနိုင်အောင်ကြိုးစားရမယ်ပရဝိဇ္ဇာနုပသိတ္တနေဆံဥစ္စာနာတင်ညိနောသူတစ်ပါးကိုဆရာလုပ်ချင်တဲ့သူကလည်းအပြစ်ကြီးပဲမမြင်ဘူးလားအပြစ်ကြီးပဲအပြစ်မြင်မှလည်းသူကဆရာလုပ်လို့ရမှာကိုဒါတော့အပြစ်ကြီးပဲမြင်တတ်တယ်အဲ့တော့သူများအပြစ်ကြီးပဲမြင်တာဟာဝိမဲ့စကားပဲဆိုတော့ဘာနဲ့ဝိမဲ့စကားလဲဆိုရင်ကောင်းရတုဂတိနဲ့ဝိမဲ့စကားနိဗ္ဗာန်နဲ့ဝိမဲ့စကားဒါကတော့ဘာမှမဆန်းဘူးနည်းနည်းဝေးတယ်လို့လည်းထင်ရတယ်အနိကဆုံးလက်တွေ့ဘဝအနေနဲ့ပြောမယ်ဆိုရင်တော့သူတစ်ပါးရဲ့အပြစ်ကိုကြီးပဲအမြဲတမ်းတွေးပြီးတော့သူတစ်ပါးရဲ့အပြစ်ကိုကြီးပဲအမြဲတမ်းပြောတယ်ဆိုရင်သူတစ်ပါးရဲ့အပြစ်ကိုပြောတဲ့စကားဟာမေတ္တာတရားနဲ့ဝိမဲ့စကားသူများပြစ်ကြီးပဲအမြဲတမ်းပြောနေဆိုရင်ပြောခံနေလို့ကိုယ့်ဘောမေတ္တာရှိပါအောင်မလားမရှိတော့ဘူးဒါကြောင့်အပြစ်ပြောစကားဆိုတာတကယ်တမ်းကျတော့မေတ္တာဝေးစေမယ်စကားမျိုးပဲဥစဉ်တို့စာသင်သားဘဝတုန်းကကိုရင်တစ်ပါးရင်းရင်းနှီးနှီးရှိခဲ့ဘူးလေတခြားကိုရင်တွေလည်းအများကြီးရှိတာပေါ့ရင်းနှီးတဲ့ကိုရင်တစ်ပါးရှိခဲ့ဘူးလေတနေ့တော့အဲ့ဒီကိုရင်နဲ့ဟ
မန္တလေးသွားတဲ့ဘတ်စကားပေါ်မှာဆုံတာပေါ့လေဘတ်စကားပေါ်မှာဆုံတာအဲ့ဒီအချိန်မှာသူကယဟန်ဖြစ်သွားပြီယဟန်ဖြစ်သွားပြီဆိုတော့သူ့ကိုကိုရင်ဘဝကလေးကယဟန်တကခံပါမယ်လို့ကြိုတင်ပြီးတော့သတ်မှတ်ထားတဲ့တကားရှိအဲ့ဒီတကားကလည်းဥစဉ်နဲ့လည်းရင်းနှီးတဲ့တကားဥစဉ်လည်းသိတဲ့တကားပေါ့အဲ့ဒါနဲ့အဲ့ဒီဥစဉ်လေးတွေ့တော့မေးလိုက်ရတယ်ဥစဉ်လေးရဲ့ယဟန်တကားကဟိုတကားပဲလားသူ့မေးတာတော့နာမည်နဲ့မေးရတာပေါ့ဒီမှာတော့နာမည်ဖြုတ်ထားရတာနော်ဟိုတကားပဲလားလို့မေးတော့မဟုတ်ဘူးတဲ့တခြားမြို့ကတခြားတကားတယောက်တဲ့အဲ့ဒီကလေးကဥစဉ်ကသဘောပေါက်လာပြီအဲ့ဒီတကားကြီးအကြောင်းကလည်းကိုကသိထားပြီးသားဆိုတော့မေးလိုက်ပါတယ်ဘာဖြစ်လို့လဲအဲ့ဒီတကားကြီးကဆရာလုပ်လို့လားဟုတ်တယ်တဲ့နေရာတကားဆရာလုပ်ပြီးတော့စာရီခဏခဏရေးဘာမလုံးနဲ့ညာမလုံးနဲ့ဘယ်လိုလုပ်ပါညာလိုလုပ်ပါကိုရင်လေးကိုခဏခဏကိုရင်ယဟန်တော်မခံသေးဘူးနေရာတကာဆရာလုပ်တော့အဲ့ဒီကိုရင်လေးကဒီတကာနဲ့တော့တစ်သက်လုံးလက်တွဲလို့မဖြစ်ဘူးဆိုပြီးတော့ယဟန်တကာဖြစ်ကနေပြတ်ဆဲလိုက်တယ်တချို့လည်းပဲလက်မထက်ခင်ကလေးကဆရာလုပ်အနိုင်ယူနှောင်းမိုးတဲ့လူတွေမရှိဘူးလားအဲ့ဒါဆိုတော့လက်မထက်ခင်ကလေးကကွာရှင်းတာအကောင်းဆုံးပဲနော်သမီးသားဘွားကလေးကအနိုင်ယူခြင်းနေတယ်ဆိုမှတော့လက်ထပ်ပြီးရင်ပို့ပြီးနိုင်ယူမှာပဲအဲ့တော့ဒီဦးစင်းလေးကလည်းအဲ့ဒီသဘောပေါက်တဲ့ထင်ပါတယ်နော်ယဟန်တကာမခံခင်ကလေးကယဟန်တကာခံနေဆိုတာကလည်းဦးဇင်းတို့သိက္ခာထတာနဲ့ပတ်သက်တဲ့တရားတွေမှာဟောဘူးပါတယ်သိမ့်ထတာနဲ့ပတ်သက်ရင်ပေါ့လေသိမ့်ထခြင်းနဲ့လက်ထပ်ခြင်းဟာအတူတူပဲဆိုတဲ့အကြောင်းအဲ့ဒါတော့နောင်မှပဲဆောင်းမရေးတော့မယ်နော်သိမ့်ထတယ်ဆိုတာလက်ထပ်တာနဲ့အတူတူပဲမျိုးသားနဲ့မျိုးသမီးလက်ထပ်လိုက်တယ်ဆိုရင်မျိုးသားကမျိုးသမီးကိုတာဝန်ယူရတယ်မျိုးသမီးကမျိုးသားကိုတာဝန်ယူရတယ်ယဟန်တစ်ပါးကိုသိက္ခာထလိုက်တယ်သိမ့်ထလိုက်တယ်ဆိုရင်လေယဟန်တကာယဟန်မကလည်းယဟန်ကိုတာဝန်ယူရတယ်ယဟန်ကလည်းယဟန်တကာယဟန်မကိုတာဝန်ယူရတယ်အပြန်လှန်တာဝန်တွေဆိုတာရှိလာတယ်နော်အဲ့တော့သိက္ခာထလိုက်တယ်ဆိုတာယဟန်ဖြစ်ပြီးသားသိက္ခာထနေဘာအကျိုးရှိလဲဆိုတော့ရှိပါတယ်သာသနာပြုလုပ်ငန်းတွေကိုအတူတူလက်တွဲပြီးတော့လှုပ်သွားပါမယ်လို့ဂတိပြုလိုက်တာလက်ထပ်တယ်ဆိုတာကလည်းရာသက်မှယုံကြည်ကြပေါင်းမှမယ်လို့ဂတိပြုတာပဲလေသိမ့်ထလိုက်တယ်ဆိုတာကလည်းဆရာတွေကလက်တွဲပြီးတော့သာသနာလုပ်ငန်းတွေကိုကြိုးစားဆောင်ရွက်ပါမယ်လို့ဂတိပေးလိုက်တာပဲအဲ့တော့သိမ့်ထခြင်းနဲ့လက်ထပ်ခြင်းနဲ့တူတယ်ဆိုတာအကျဉ်းမြင်လေးမှတ်ပေါ်လေနော်အဲ့တော့အဲ့ဒီယဟန်တော်လေးကသူ့ယဟန်တကာလောင်းကနေရာတကာဆရာလို့နေရာတကာအပြစ်ပြောလို့ဆိုပြီးတော့ယဟန်တကာဖြစ်ကပြတ်ဆဲလိုက်တယ်နေရာတကာအပြစ်ပြောတဲ့စကားဟာမေတ္တာတရားနဲ့ဝေးမဲ့စကားသဘောပေါက်ရဲ့လားကဲသဘောပေါက်တဲ့ဆိုရင်ဆောင်ပုဒ်ဆိုပေါ့သူအပြစ်သာတွေးသူမှာမေတ္တာဝေးလိမ့်မည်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 သူ့အပြစ်ကြီးပဲအမြဲတမ်းတွေးနေရင်မေတ္တာတရားနဲ့ဝေးပါလိမ့်မယ်မေတ္တာဝေးလိမ့်မည်နဲ့မကဘူးကောင်းရာသူဂတိနဲ့လည်းဝေးလိမ့်မည်နိဗ္ဗာန်နဲ့လည်းဝေးလိမ့်မည်ဆိုတဲ့စာသားတွေတော့ကွက်ကိုထည့်ပြီးတော့ဆိုပေါ့ထည့်ပြီးတော့သဘောပေါက်ပေါ့အဲ့ဒီလိုဆိုတော့သူတစ်ပါးရဲ့အပြစ်ကိုမပြောရတော့ဘူးလားသူတစ်ပါးရဲ့အပြစ်ကိုလုံးဝမပြောရတော့ဘူးလားဆိုတော့မဟုတ်ပါဘူးမြတ်စွာဘုရားရှင်ကသုတ်တန်တစ်ခုမှာဟောထားတာရှိတယ်တခါတရံမှာကိုယ့်အပြစ်ကိုကြည့်ရတယ်တခါတရံမှာသူတစ်ပါးအပြစ်ကိုကြည့်ရတယ်တခါတရံမှာကိုယ့်ရဲ့ကောင်းကွက်ကိုကြည့်ရတယ်တခါတရံမှာသူတစ်ပါးရဲ့ကောင်းခွက်ကိုကြည့်ရတယ်ကာလိနကာလန်လို့ခေါ်တာပေါ့ကိုယ့်ပြစ်ကိုကြည့်တဲ့အခါမှာကိုယ့်ပြစ်ကိုကြည့်သူတစ်ပါးပြစ်ကိုကြည့်တဲ့အခါမှာသူတစ်ပါးပြစ်ကိုကြည့်ကိုယ့်ရဲ့ကောင်းခွက်ကလေးတွေကိုကြည့်တဲ့အခါမှာကိုယ့်ရဲ့ကောင်းခွက်ကိုကြည့်သူတစ်ပါးရဲ့ကောင်းခွက်ကိုကြည့်တဲ့အခါမှာသူတစ်ပါးရဲ့ကောင်းခွက်ကိုကြည့်သူ့နေရာနဲ့သူဟောထားတာနော်သူတစ်ပါးရဲ့အပြစ်ကိုကြည့်လိုက်မှကိုယ်မှအပြစ်ကင်းစင်သွားမယ်ကိုယ့်ရဲ့ဘဝကိုယ့်ရဲ့စိတ်ဓာတ်အရည်အသွေးတွေကောင်းသွားမယ်ဆိုရင်သူများအပြစ်ကိုကြည့်ဖို့မလိုဘူးလားလိုပါတယ်ဗျာသူများရဲ့အပြစ်ကိုကြည့်ပြီးတော့ကိုယ်မှအဲ့ဒီလိုအပြစ်မျိုးကင်းစင်အောင်ပြုပြင်ရမှာလေကိုယ်စိတ်ကိုယ်ဆက်မှလည်းဟောထားတာပဲနော်အဲ့တော့သူများရဲ့အပြစ်ကိုလည်းကြည့်တဲ့အခါကြည့်ရမယ်ကြည့်ရရင်နောက်ွယ်မှာဘာပါလာလဲဆိုတော့ပြောတဲ့အခါလည်းပြောရမယ်ပြောဖို့လိုအပ်ရင်ပြောရမယ်မလိုအပ်ရင်မပြောနဲ့နိဒီနံဝပဝတ္တာရံယံပတ္တိဝိဇ္ဇတတိနံကိုယ့်အပြစ်ကိုမေတ္တာစေတနာနဲ့ထောက်ပြလာတဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုရွှေဦးပေးတဲ့ပုဂ္ဂိုလ်ပါပဲတဲ့မြတ်စွာဘုရားဟောထားတာနော်
အဲ့တော့ကိုယ့်အပြစ်ကိုညွှန်ပြလာရင်ရှုဥပိဒနဲ့တူတယ်ဆိုတော့သူတစ်ပါးရဲ့အပြစ်ကိုမေတ္တာစေတနာနဲ့ညွှန်ပြပေးရင်လေသူတစ်ပါးကိုရှုဥပေးတာပဲပေါ့ခုတရားနာပိသမကသူများစီကရှုဥပဲယူချင်တာလားကိုရှုဥလည်းပေးချင်တာလားနှစ်ခုစလုံးရှုဥလားလူခံဥမှာနော်ကိုချစ်ခင်မြတ်နိုးတဲ့သူကိုကြည်ညိုလေးစားတဲ့သူကိုချင်းသိက္ခာလေးအစွန်းထင်မရှိပါစေနဲ့ဘဝမှာအမဲစက်ကလေးမထင်ပါစေနဲ့ဘဝရဲ့ရည်သွေးတွေစိတ်တဲ့ရည်သွေးတွေကောင်းပါစေမေတ္တာစေတနာလေးနဲ့အပြစ်ထောက်ပြတာမျိုးမရှိသင့်ဘူးလားရှိသင့်နေသူတတန်ဝိသမင်းကြီးတန်ဆိုတဲ့အတိုင်းပေါ့ကိုယ့်အပြစ်ကိုကြတော့မြင်နိုင်ခဲ့တယ်သူတစ်ပါးရဲ့အပြစ်ကြတော့မြင်လွယ်တယ်သူများမျက်ချိကြတော့မြင်လွယ်တယ်ကိုယ့်မျက်ချိကြတော့ကိုမြင်ရလားမမြင်ဘူးဘယ်လိုလုပ်ငုံကြည့်မှလဲမျက်ချိကိုနော်မှန်နေကြည့်မှမြင်မှာပေါ့အဲ့ဒီလိုပဲကိုယ့်အပြစ်ဆိုတာလေတရားဓမ္မဆိုတဲ့မှန်လေးထောင်ကြည့်မှမြင်မှာပဲအဲ့တော့ကိုယ့်အပြစ်ကိုဆိုတာကမြင်တဲ့ခါလဲမြင်တယ်မမြင်တာတွေလည်းရှိတယ်အဲ့တော့တစ်ဖက်သားဆိုတာကမြင်တတ်တာကိုမြင်တဲ့သူကစေတနာလေးနဲ့ထောက်ပြရတယ်ဆိုရင်လက်ခံရမယ်ကိုယ်ကလည်းပဲတစ်ဖက်သားရဲ့အကျိုးကိုအမှန်တကယ်လိုလားတယ်ဆိုရင်တော့အချိန်ခါအားလျော်စွာအပြစ်ကိုထောက်ပြရမယ်ဒါပေမဲ့နေရာကဆရာလူဖြစ်နေစိတ်ကြီးနဲ့စေတနာနဲ့ပြောတာပါစေတနာနဲ့ပြောတာပဲပါဆိုပြီးတော့နေရာကတော့အပြစ်ပြောသင့်ရဲ့လားမပြောသင့်ဘူးအခြေအနေကြည့်ရမယ်အချိန်ခါကြည့်ရမယ်ပြောသင့်မှပြောရမယ်ပြောဖို့ပြောနည်းရလည်းရှိသေးတယ်ဒါမလုပ်နဲ့လို့ဒီလိုပြောတာလည်းရှိတယ်ဒါလေးကဒီလိုမလုပ်ဘဲနဲ့ဟိုလိုလုပ်ရင်ပုံမကောင်းဘူးလားအဲ့ဒီလိုလည်းမရှိဘူးလားအဲ့တော့ဒါမလုပ်နဲ့မကောင်းဘူးဒါလုပ်လို့ရှိရင်တော့အပြတ်ပဲဆိုရင်တော့တစ်ဖက်သားကလည်းဘယ်လက်ခံရင်မလဲဒါလေးကတော့ဒီလိုလေးရှိတယ်ထင်တယ်ဒီလိုလေးလုပ်ရင်ပုံမကောင်းဘူးလားဒါလေးလုပ်လို့ရှိရင်မင်းအတွက်ဂုဏ်သိဒီစကားလေးမင်းပြောလိုက်တာဟာတစ်ဖက်သားကဘယ်လိုများယူဆသွားဒီလိုအဓိပ္ပာယ်မျိုးယူဆမသွားနိုင်ဘူးလားဒီလိုလေးပြောလိုက်ရင်တော့ပုံမကောင်းဘူးလားစသည်အဖြစ်မေတ္တာလေးနဲ့ထောက်ပြရမှာပေါ့စကလုံးအသုံးနှုန်းကလည်းအရေးကြီးတယ်နော်ပင်ကိုယ်စိတ်ကကောင်းစေခြင်းလို့ပြောတာပဲမေတ္တာနဲ့ပြောတာပဲစေတနာနဲ့ပြောတာပဲဆိုပြီးတော့ဒုထိုးဥပေါက်ပြောလို့ရဖြစ်ပါမလားဒုထိုးဥပေါက်ကြီးပြောတော့တစ်ဖက်ကလည်းလက်မခံဘူးပေါ့အဲ့တော့စကလုံးအသုံးနှုန်းလေးလည်းဟိုဆရာလုပ်တဲ့သဘောမျိုးအပြစ်တင်တဲ့သဘောမျိုးမဖြစ်အောင်ကြည့်ဆိုင်ရတယ်အခြေအနေချိန်ခါလည်းကြည့်ရတယ်ပြောတဲ့အချိန်လေးမှပြောရတယ်နောက်9မိနစ်လောက်နေမှပြောရမယ့်စကားကို9မိနစ်အောင့်ထားပါအောင်သိတာနဲ့တန်းမပြောနဲ့ပြောချင်တာနဲ့တန်းမပြောနဲ့နောက်ရက်နောက်လနောက်နှစ်စသည်အဖြစ်ပြောထိုက်တဲ့အချိန်မှာအဝင်ခွင့်ကြလေးပြောရမယ်ပြောဖို့မလိုတဲ့ဟာကြတော့လေမပြောနဲ့ပေါ့ဩဒါငါမပြောလည်းပဲသူသိသွားမှာပါပဲဆိုပြီးတော့လုံးဝမပြောဘဲနေတဲ့ဟာကြလည်းမပြောရဘူးတခါတည်းမှာသူများရဲ့အပြစ်ကိုပြောတာဟာစေတနာနဲ့ပြောတဲ့သဘောမျိုးမသက်ရောက်တော့ဘဲနဲ့တစ်ဖက်သားရဲ့ဂုဏ်သိက္ခာကိုစော်ကားသလိုဖြစ်သွားတာမျိုးလည်းရှိတတ်သေးတယ်ကိုယ့်ရဲ့လက်တွေ့ဘဝတွေကဖြစ်ဖြစ်နေပြန်စဉ်းစားကြည့်ပေါ့နော်စေတနာနဲ့တော့ပြောလိုက်တာပဲဒါပေမဲ့တစ်ဖက်သားမှာငါသိက္ခာစော်ကားတယ်ငါ့ကိုမယုံကြည်ဘူးငါ့ကိုစိတ်မချဘူးလို့ခံစားတော်ရတယ်အပြစ်ပြောတဲ့စိတ်ညံမှာလည်းစိုးရင်တော့ကအာကြီးလုံးတဲ့လူကလည်းအပြစ်ပဲမြင်တတ်တာနော်ဟိုကဲ့ရဲ့ရှုပ်ချခြင်းလို့တော့မဟုတ်ဘူးစိတ်မချတဲ့စိတ်တွေစိုးရင်မှုမှန်တွေကများနေတော့ကောင်းစီခြင်းနဲ့ဆိုတဲ့စိတ်ကတော့ရှိတယ်ဒါပေမဲ့တောကကြီးကရှေ့တန်းတင်နေတော့ကောင်းတာကိုလည်းကောင်းတယ်လို့မမြင်တော့ဘူးအပြစ်မဟုတ်တာကိုလည်းအပြစ်လို့မြင်တယ်ဖြစ်မှမဖြစ်ဘူးအတိအကျမသေးကြတာကိုတကယ်ကိုဖြစ်နေတဲ့ပုံစံကြီးရင်ထဲမှာခံစားပြီးတော့ပြောမိတတ်တယ်ဒါကြောင့်ပြောထိုက်တဲ့အချိန်မှာပဲပြောပါပြောထိုက်တဲ့ပုံစံလေးနဲ့လည်းပြောပါနေရာတကာလည်းမပြောပါနဲ့တခါတည်းမှရှိမှာပေါ့ကို့မှအတိတ်တစ်ခုကျွလွန်မိတယ်တစ်ဖက်သားကမပြောဘဲနဲ့မသိတယ်လို့လေးပဲနေလိုက်တဲ့ဆိုကို့မှစိတ်မချမ်းသာဘူးလားဒါပေမဲ့ကိုကအသိဉာဏ်ရှိတယ်ဆိုဩငါဒါမပြောသင့်ဘူးဩငါဒါမလုပ်သင့်ဘူးဒါလေးတော့ငါနောင်ဆိုရင်ရှောင်ကျင်ပါပဲကိုအသိတရားလေးနဲ့ကိုသိတယ်အဲ့ဒါကိုတစ်ဖက်သားကသိရတဲ့နဲ့မပြောဘဲနဲ့မသိကြအောင်ဆောင်းလိုက်တယ်သိမှန်းတော့သိတယ်ဒါပေမဲ့သူသိရတဲ့နဲ့ငါ့ကိုမပြောဘူးဆိုတော့ကျေးဇူးတင်လိုက်တာဝမ်းသာသွားတယ်အဲ့တော့အပြစ်ဆိုတာကလည်းပြောတဲ့နဲ့ကောင်းစေခြင်းပြောကောင်းတာပဲဆိုပေမဲ့ပြောတဲ့မှပြောရတယ်လိလိရှုတဲ့ဟာလေးကြတော့လိလိရှုရတယ်နေရာတကာပြောတော့တစ်ဖက်သားအသိဉာဏ်မရှိဘူးလို့သတ်မှတ်လိုက်ရရောက်သွားတာပေါ့အရွယ်ရောက်ပြီးတဲ့ပုဂ္ဂိုလ်တွေကိုဟိုသူငယ်တန်းကျောင်းသားလေးလူတငယ်နှစ်စားလေးလူသဘောထားလို့ဖြစ်ပါမလားမဖြစ်ဘူးပုဂ္ဂိုလ်ရဲ့အနေထားဆိုတာလည်းရှိသေးတယ်ပုဂ္ဂိုလ်ရဲ့ပတ်ဝန်းကျင်ဆိုတာလည်းရှိသေးတယ်ဟိုသူတို့ဘာကိုနေရာတကာပြပြောရင်ဂုဏ်သိက္ခာစော်ကားတယ်လို့ဖြစ်တယ်ဆိုတာနဲ့ပတ်သက်လို့တချို့တက္ကရာကမတွေပြောကြတာရှိတာပေါ့စေတနာနဲ့သတိပေးတာပါပဲ
Oh, Madugama, Mudami is John Nego, when Macane, Majojavula. Get Mudami John Nego, when Macan Bamala. If you Yajari Jivakan, when Yajari Jiva Larpu, Yajari Jiva Las, Mudami in Lago Matunas, Yolu Shabamala. They say a bull on Nora Hajaro, Bear Mudami Mago Lamakane, Bear Mudami Mago Majine, Majodavula. Uzenoga Elu Potachu, Madugama, but the video Uzing was so in Dogane, who Piovi swim, Jolly She. Uzengo Madugama Mimane Padalu, same Machagu swing, same Chades a Pioraha, Uzengo, Uzing a Gondikagu, so Arabi. Yahanori in a Madugama Padalu, say Buddha as a Piora Lao, Jib Piora Lao, Kansayara machine. Tajamulo, the Padaya Kansajago, Nalaya Mesura Ara Piora, no? The Padaya Kansajago Namale was on a good Jojanai, Subio. The total Piorian of Yoamabono, Yanora Madugama anytime, Mamamu. Say go yam Matia opinion to do in each other of Yogu Piamapo, Monial and Momusi Piamabe, no? I love him to the Bible, Pure as the Katurabaya, Turabago, Pure, Jepo Zagaha, Medadiane, women Zagalu, Subi me, Piotin Biotade, Chimaro, Piotin Biotade, Dindane, Piotin Biotade, Bonzane, Piamabe. Damet to the Bible, Biomeson or Sensalao, Perunga Jibu Biomande. The children got a take my way, Chambi, meaning a bogo, take over and Nedaralu, Tenny de Bogo, Bishop Mane, Yachi, Jadore, Bogo Ridaro, a take over Hotemiro, a take a Didigo, Boni Chebiro, a Biota Dide. A take a Margaret, a Malidi, a take a Julongamide, a Jigalidigo, Kulos, a Pinide, Bonsamu, Panti Biro, Kulos, a Pinide, Bonsamu, Mian Biro, Kulos, a Pinide, Bonsamu, Tamma Biro, a Pit and Jadi. A good gentleman of Perunga Abjela Jansa, Maniga Abjela, Maniga Abjela, Jodema Bioma, Maniga DJ to Julome, Dini Julo Jama Julomapo, Maniga DJ Julon Jene Sata Shivime, Dini Shijama Shimabo, Manina Dinida Mature Osa, Bigger Lari, Bigger Niddy, Bigger a Juary son of Yomni Nero. I think I go cool, Abjelo Labia, Ubama Sobora Shem, She Anguli Malarus, Dumia the day, Takera, Lubamias or Takere. Now you have you the Atudo, Yana Chetwari. Yana Chete Chima. To maybe you're a Wadana Bare, Ludia, do Yana Pimalamati, the Levet Namumatau, Tigoro Alagaguro, Tigoro Luta Guroji. So be of Pimames, Pimaduwe, to come young ma. Yana Mamadi when Tigoro Luta Guroji, when Nasibu let that one have a Sabiro, Kene Bao, Tone Yai Louis, Tode Duwe. A pipsema. A Ludapadago, Jim Mime, bit Deme, Perunga Abjele, Jansanavago. Horunga did the Gushi Jamashima, no? Uzendo, the Bumalema when Kayama Boli. The idea got a pit demure, damn it, do get another Sidana never. Davime, a tiga Loyago, Pesovama, Lonely Bonsamu, a pit dena Shenide. Jahansura, Muni when Malukne Mure. Muni Soraga, Muni Kudukamu, Blow the Mula. Look the Nave, Dana Shwena, Sharapel, Muni, and Kudukamu. Janet needed Janet Chini Malakudu Soraga, Pura, but I'm a Muni Sweno, Muni Mapura Kudu leader of Mamaya Mashapula. Mamaya Pete, Mamaya Muni Jayan, Karantago, 2 bit of Kudukamuni, Purapo. Within a home and Galigre, Lujan Bagarale, Muni Swain, Mamaya, Kudan and La Kudu Pugerabe, Kumatan and Miva with a Munima, Kudu to Kudu Pugerabe. Yam Pilarole, Sadana Bola, Sadana Boa, Gutan and Allow, Purave. At that those every day, Muniga Sabiro. O Nene, Yatin Gigi Mamali, Pugna Lara Poli, at a Muni and Guduli Pugete. At that those every Muni Dongale, Sadamarani Dama, Dangari Sanjuilu, Yogi Sanjuilu, Pigat Domoni Sulu, Sadia Chamboli, Kudugamuri, Puge Bude. Eddie Muni Mabapsi, the little Shake Budale Suro, the Gamaidia Munike Lure. Munike Duro, Luyona Mabi Dugala, Tutura, Munike Guinea, Matantin, Gino Janaboli, the Delo, Munike Dugali Kuduli, Ayon Jambiro, Saganadi, Bojano Sobiro, Munike Gili, Sleepy Vare. To Munike using a leader Bonita Moya Tabiro, Gino Janore. Uzangale Anara Nepoli, Sleepy like me. They will let the 12 second at Tamoya Mirapo. Tamelo, Lupe the Jama, happy birthday to you, Lobiro, Lida Mahobao, no? Go can lead them away, and I came out Lucian in a, he let about me, only out by Shira Babe.
အဲ့ဒါကိုအပြစ်ပြောတာဝါသနာပါတဲ့လူတယောက်ကဓာတ်ပုံရိုက်တာပဲလားလူကိုယ်တိုင်မြင်လို့လားမသိဘူးဖြန့်ချီလိုက်တဲ့ခါကျတော့တခြားအပြစ်ပြောတာဝါသနာပါတဲ့လူစီသတင်းကရောက်သွားတယ်ရောက်သွားတာက30တုန်းကဖြစ်ခဲ့တဲ့ဖြစ်ပျက်က35နှစ်ကြာမှသတင်းရောက်တာအဲ့ဒါခုလောလောဆယ်ကိုမွေးနေ့ဝဲတွေ Happy Birthday to you နဲ့လုပ်နေတယ်လို့သူကယူဆပြီးတော့စာရေးတာအရှင်သန္တာတိကကိုမွေးနေ့ဝဲတွေမလုပ်ဖို့တတိပေးပါတဲ့ဥစဉ်ကိုဓာတ်ရိုက်ရေးတာတော့မဟုတ်ဘူးဥစဉ်နဲ့ဆက်ဆက်နေတဲ့ဒကာရင်ဒကာမရင်းနေစီရေးတာယဟန်တပအနေနဲ့မွေးနေ့ကိတ်တွေတီးတာမလုပ်သင့်ပါဘူးတဲ့ခုလောလောဆယ်ကိတ်မုံတီးနေတာဟုတ်ရဲ့လားအဲ့ဒီတော့ကလောက်တာဒါမှပြီးကြတဲ့ကနောင်တရတယ်ဓာတ်ပုံကလည်းရိုက်လိုက်တယ်ဆိုတော့ဒါမှတ်တမ်းလေးဖြစ်သွားတာကိုအပြစ်ပြောချင်တဲ့လူကဒါကိုကင်ပြီးတော့အပြစ်ပြောလို့မရဘူးလားရတယ်နောက်ဆုံးတော့ငါဘယ်တော့မှဒကာဒကမတွေရဲ့အလိုဆန္ဒကိုမလိုက်လျောတော့ဘူးအာမနာတော့ဘူး31 32 33 34 3ကနောက်မွေးနေ့တွေမှာအကုန်လုံးကိုယ်တိုင်ကိတ်မုံမတီးပါဘူးဒါမဲ့လို့မွေးနေ့ကိတ်ကတော့မလှူကြဘူးလားလှူကြတာပဲမွေးနေ့ကိတ်လှူတာအကုသိုလ်မှမဟုတ်ပဲစားရတာပေါ့နော်မွေးနေ့ကိတ်ကိုရှင်သန္တာတိကကြီးဘယ်နှစ်ပြည့်မွေးနေ့ဘာညာနဲ့ဆိုပြီးတော့တခါတည်းလှူကြတာပေါ့အဲ့တော့လှူကြတော့တယောက်တည်းလည်းမဟုတ်ဘူးတခါကြီးရှင်ဝင်လို့ဆိုလဲနှစ်တိုင်းလှူတာပေါ့လေထွေတက်ဟိုတယ်ကနေမှားပြီးတော့နော်အဲ့ဒါမွေးနေ့ကိတ်တွေနှလုံးသုံးလုံးလှူရောဆရာတော်ကြောင့်မှနေစွမ်းနေကတန်ဃာတွေလည်းဆရာတော်ကြီးတွေလည်းအချိုးဘွယ်တွေမှာအဲ့ဒီကိတ်မုံလှီးပြီးတော့လှူလို့ရတယ်ကိတ်မုံတွေကများနေတော့တချို့တရားဓမ္မတွေကလည်းဘုန်းကြီးစွန့်တဲ့မွေးနေ့ကိတ်ကလေးစားကြင်ကြတယ်ဆိုတော့တချို့ကိတ်မုံလုံးလေးတွေကြတော့လည်းစွန့်ရတာပေါ့အဲ့ဒီခါကျတော့ကိုယ်နိုင်မတီးပါဘူးကိုယ်တခါရင်တယောက်ကိုပဲလှီးခိုင်းလိုက်တာပေါ့ကိုကတော့ဘေးနားကတော့ထိုင်းနေတာပေါ့ဒီနော်ပြီးတော့မှသူတို့တွေစားကြအဲ့တော့မွေးနေ့ကိတ်ကိုတန်ဃာကတ်တော့လဲကုလို့ရတာပဲလူတွေစားတော့လဲလူတွေကိုကျွေးတော့လဲကုလို့ရတာပဲသို့တော့ဝိနည်းရကတော့ဝေယဝဆတ်လုပ်တဲ့လူတွေပဲကျွေးရမှာပေါ့နော်အဲ့တော့ခုဇန်နဝါရီ9ရက်ဆိုဦးဇင်းတို့36နှစ်ပြည့်မွေးနေ့လောက်အောင်မှာမွေးနေ့ကုသိုလ်တွေပြုရအောင်မှာမွေးနေ့ကိတ်စားခြင်းတော့လာခဲ့ကြပေါ့အလကားတော့မရဘူးဝေယဝဆတ်လုပ်မှရမယ်အဲ့တော့ဟိုတုန်းကဖြစ်ခဲ့တဲ့အပြစ်ကလေးကိုခုလောလောဆယ်ကိုဖြစ်နေတဲ့ပုံစံမျိုးနဲ့အပြစ်ပြောတော့ရည်စရာကြီးလည်းဖြစ်နေတယ်သို့တော်လည်းပဲဘယ်လိုပဲဖြစ်ဖြစ်ပေါ့လေသူစေတနာကောင်းနဲ့ပြောတာပဲဆိုပြီးတော့ဘယ်အရာမဆိုနေရာတကာမှာအာနာမှုတွေနဲ့တက္ကရာမတွေကိုလိုက်လဲလို့မဖြစ်ဘူးယဟန်ဝိနည်းနဲ့ညီမသာလည်းလိုက်လဲမယ်မညီတော့မလိုက်လဲဘူးဆိုတဲ့အသိလေးတော့ဘာပဲပြောသူ့အတွက်ခိုင်မြဲသွားတာဆိုတော့ကျေးဇူးတော့တင်ပါတယ်နော်ဒါပေမဲ့အတိတ်ကလုပ်ခဲ့တဲ့လုပ်ရက်ကိုခုလောလောဆယ်လုပ်နေတဲ့ပုံစံမျိုးနဲ့မြင်တတ်တဲ့ပုဂ္ဂိုလ်တွေဟာလည်းအရာရာမှာအပြစ်တင်တတ်တယ်အင်္ဂလိပ်မာလာကိုအတိတ်ကကြည့်ပြီးတော့အပြစ်တင်ရင်ဒုက္ခရောက်တတ်တယ်လို့စသည်အဖြစ်ပေါ့လေအပြစ်တင်တာနဲ့ပတ်သက်လို့ကိုယ့်ကိုညံနေတာချဲ့ကြပြီးတော့နော်ဝိမဲ့စကားမပြောပါနဲ့ဆိုတာသူတစ်ပါးရဲ့အပြစ်စကားတွေမပြောပါနဲ့ဝိမဲ့အတွေးမတွေးပါနဲ့ဆိုတာသူတစ်ပါးရဲ့အပြစ်တွေကြီးပဲတွေးမနေပါနဲ့ဝေးဆိုတဲ့တရားလေးကဒီနေ့နောက်ဆုံးပေါ့အဲ့တော့ဝေးဆိုတဲ့စကားလုံးလေးပါတာလေးကိုစဉ်းစားလိုက်တယ်ဆိုတာနဲ့သာသနာ့ဘွယ်တော်ကရခဲ့တဲ့ဂါထာလေးတစ်ပုဒ်ကိုတတိရတယ်တရိရတ္တဂုဏနင်္စဒုရမစ္ဆန္တမန္တရံတရိရံခဏဝိဒံတိဂုဏတုကပ္ပထာယိနောတချို့နိဗ္ဗာန်ပုဂ္ဂိုလ်တွေမှားရင်လည်းမှားမယ်ပေါ့လေကိုရင်တော့ကရထားတာလေးဆိုတော့အဲ့ဒီဂါထာပါရစာတွေလည်းရှာဖို့အချိန်ကလည်းမရဘူးတရိရံတရိရတ္တဂုဏနင်္စခန္ဓာကိုယ်ရဲ့ဂုံရဲ့ဆိုတာတစ်ခုနဲ့တစ်ခုအဝေးကြီးပါတဲ့ဒုရဆက်စကလုံးကဝေးတယ်လို့အဓိပ္ပာယ်ရတယ်ကိုယ်နဲ့ဂုံနဲ့ဟာအဝေးကြီးပါတဲ့ကိုယ်ဟာတခဏလေးနဲ့ပျက်စီးသွားပါတယ်ဂုံကတော့ကဘာပတ်လုံးတည်ပါတယ်ခန္ဓာကိုယ်နဲ့ဂုံနဲ့တူရဲ့လားခန္ဓာကိုယ်နဲ့ဂုံအကြီးချင်းနဲ့မတူဘူးခန္ဓာကိုယ်ဆိုတာကတခဏနဲ့ပျက်စီးသွားတာတခဏတိုင်းမှာလည်းယုံနာသဘာဝပျက်စီးနေတာပဲဘဝတစ်ခုဆုံးသွားရင်လည်းပျက်စီးသွားမှာပဲဒါပေမဲ့အဲ့ဒီခန္ဓာပိုင်ရှင်ကခန္ဓာမပျက်စီးခင်မှာပြုခဲ့တဲ့အလုပ်တွေဂုံမြောက်တဲ့ပြုအမှုတွေဂုံပြောက်တဲ့လုံရက်တွေဂုံမြောက်တဲ့စကားတွေကြတော့တကဘာပတ်လုံးတည်သွားတယ်အဲ့ဒီပုဂ္ဂိုလ်မှာရှိတဲ့ကောင်းဂုံတွေဟာကဘာပတ်လုံးတည်တယ်သိုးဂုံလည်းပဲကဘာပတ်လုံးတည်တာပါပဲမြတ်စွာဘုရားရှင်ရဲ့ဂုံပုတ်တကဘာလုံးတည်တယ်စံကျင်မဲ့ပြုတဲ့အရှင်ဒေဝရရဲ့သိုးဂုံပုတ်လည်းကဘာပတ်လုံးတည်တာပဲအဲ့တော့ကောင်းဂုံနဲ့ကဘာပတ်လုံးတည်အောင်ကြိုးစားရမယ်ကဘာပတ်လုံးတည်တယ်ဆိုတာကဖော်ထုတ်မဲ့သူမရှိတဲ့အခြေအနေမျိုးဆိုတော့ကွယ်ပြောင်းနေမှာပေါ့ဖော်ထုတ်မဲ့ပုဂ္ဂိုလ်တွေပေါ်ပေါက်လာရင်ဂုံတွေပြန်ပေါ်လာတာပဲဟိုတနေ့ကဟောတဲ့ရှင်ရင်သာမင်းကြီးတို့စသည်အဖြစ်ပေါ့ဝေဒနိယဇတ်တော်တွေတို့ဟိုတုန်းကဖြစ်ခဲ့တဲ့ဟိုတုန်းကကဘာဒီမှာဖြစ်ခဲ့တဲ့အကြောင်းအရာတွေလေးသိချင်းတဲ့ကဘာတသိန်းတုန်းကဖြစ်ခဲ့တဲ့အကြောင်းအရာတွေကလည်းဖျားဖြစ်လို့အတိတ်ကိုပြန်မြင်နိုင်တဲ့ဉာဏ်ရှိပြီဆိုတော့ပြန်ဖော်ထုတ်တဲ့အခါမပေါ်လာဘူးလားပေါ်လာတာပဲဂုံတွေဆိုတာတကဘာပတ်လုံးတည်တဲ့တရားတွေ
အဲ့ဒါလေးကြည့်ပြီးတော့ဝေးမဲ့အလုပ်မလုပ်ပါနဲ့လို့ပြောချင်တာဘာနဲ့ဝေးမဲ့လုပ်လဲဆိုရင်တော့သမိုင်းကောင်းနဲ့ဝေးမဲ့အလုပ်မလုပ်ပါနဲ့ရာဇဝင်ကောင်းနဲ့ဝေးမဲ့အလုပ်မလုပ်ပါနဲ့မှတ်တိုင်ကောင်းနဲ့မော်ကွန်းကောင်းနဲ့ဝေးမဲ့အလုပ်မလုပ်ပါနဲ့ဒါဆိုတော့သိုးကုံတွေကြံရင်မဲ့အလုပ်ကိုမလုပ်နဲ့ကောင်းကုံတွေကြံရင်မဲ့အလုပ်ကိုလုပ်လို့ဆုလို့တယ်နော်ကောင်းကျိုးပြုဘဝမှတ်တိုင်စိုက်ထူနိုင်ရမယ်ကျေးဇူးတော်ရှင်ရောဆရာတော်ဖျားကြီးဟောတဲ့လူဘဝရဲ့ရလတ်၃ခုထဲမှာဒုတိယအချက်ကကောင်းကျိုးပြုဘဝမှတ်တိုင်စိုက်ထူနိုင်ရမယ်နာမည်ကောင်းကြံရစ်ရမယ်တဲ့ငါတို့ဖြစ်ရလူလောကဝယ်ဘဝသမိုင်းမယိုင်းစေရန်စိတ်မှန်မချမာနမပါတို့စွမ်းရဖြင့်ဒုသာသနာဒုပြည်ရွာကိုတာယာစီမှုလုံလပြုအံဘယ်မှာကြားဘူးလားတော့တိရဂုဆရာတော်ဖျားကြီးရဲ့အဋိဋ္ဌံတိရဂုအဋိဋ္ဌံနော်ငါတို့ဖြစ်ရလူလောကဝယ်ဘဝသမိုင်းမယိုင်းစေရန်ကိုယ့်ရဲ့ဘဝသမိုင်းအဆိုးမဖြစ်စေဖို့အတွက်အကောင်းဖြစ်စေဖို့အတွက်စိတ်မှန်မချမန်ဆိုတာရေးချမပါဘူးမငယ်မနတ္တမန်မနစိတ်ဆိုတာကလာတာစိတ်ဘရောမှမလျှော့ပဲနဲ့လို့ပြောတာမာနမချတာပြောတာမဟုတ်ဘူးနော်စိတ်မှန်မချမာနမပါမာနလည်းမထားဘဲနဲ့လုပ်ပါတဲ့ငါကိုဝေဘာနာလက်မခံဘူးညောင်းငါကိုအကြံပေးတာမလို့ခြင်းဘူးချောင်းဆိုလို့ရှိရင်တော့မာနနဲ့အများကြီးပြုလုပ်ငန်းနေထိထိရောက်လုပ်နိုင်မှာမဟုတ်တော့ဘူးဒါကြောင့်မာနစိတ်မှန်မချမာနမပါတို့စွမ်းရဖြင့်ကိုစွမ်းတဲ့လောက်နဲ့လုပ်ရမှာပေါ့အများကြီးစွမ်းနိုင်ရင်အများကြီးလုပ်နည်းနည်းလေးစွမ်းနိုင်ရင်နည်းနည်းလေးလုပ်ထင်ပေါ်မှကြော်ကြမှအများကြီးပြုလုပ်တယ်လုပ်ရမှာမဟုတ်ဘူးမထင်ပေါ်မကြော်ကြလဲအများကြီးပြုလုပ်တယ်လုပ်မှာပဲပင်မြင့်မှာပွင့်တဲ့သဇင်ပန်းကမှလောကကြီးကိုမှုပြန့်စေတာမဟုတ်ပါဘူးလှပစေတာမဟုတ်ပါဘူးပင်ကြီးမှာကပ်ပေါက်တဲ့စိန်ချေပန်းလေးကလည်းလောကကြီးကိုလှပစေတာပါပဲပင်မြင့်မှာသီးတဲ့တရက်သီးကမှလူသားတွေကိုချုံငိမ့်စေတာမဟုတ်ပါဘူးမြေကြီးမှာကပ်သီးတဲ့စထရောဘယ်ရီသီးလေးကလည်းလူသားတွေကိုချုံငိမ့်စေပါတယ်ငချင်းစီပြန်ငမြင်းစီပြန်ကမှလူတွေကိုအားရှိစေတာမဟုတ်ပါဘူးငါလေးအိုးကငသလဲရိုးကြော်လေးကလည်းလူသားတွေကိုအားရှိစေပါတယ်ကြီးကြီးမားမားထင်ထင်ရှားရှားအကျိုးပြုလုပ်ငန်းတွေလုပ်နိုင်မှာမဟုတ်ဘူးကိုစွမ်းနိုင်တဲ့လောက်လေးနဲ့လုပ်ပါဒုသာသနာဒုပြည်ပါကိုသာသနာလည်းတိုးတက်အောင်တိုင်းပြည်နဲ့လူမျိုးလည်းတိုးတက်အောင်ကြိုးစားအားထုတ်ပါဒါဆိုရင်ကောင်းကျိုးပြုဘဝမှတ်တိုင်ကြံရစ်မှာပေါ့နာမည်ထင်ရှားတာမထင်ရှားတာကအဓိကမဟုတ်ဘူးမထင်ရှားတဲ့ဖြစ်ပျက်ကလေးကလည်းတစ်ချိန်မှာတန်ဖိုးထားလို့ဖော်ထုတ်တဲ့လူပေါ်ရင်ထင်ရှားလာမှာပဲအခုကံမြင့်တရားပွဲဒီမှာဟောသူနာသူတွေထဲမှာဘုရားစုပန်းတဲ့ပုဂ္ဂိုလ်တွေပါမှာပဲတစ်ချိန်မှာဘုရားဖြစ်တဲ့ခါကျတော့ဘယ်ကဘာတုန်းကရန်ကုန်မြို့တော်ကြီးကစမ်းချောင်းမြို့နယ်ကံမြင့်ကျောင်းတိုင်းမှာငါဘုရားကတရားဟောလို့ဘယ်ပိဋကတရားဒီဘလို့နာခဲ့တယ်ဘသူကတော့ဘလို့ရန်ဖြစ်သွားတယ်ကျွတ်တန်းဝင်သွားတယ်စသည်အပြင်ဘုရားတဆူဖြစ်သွားလို့ပြန်ဖော်ထုတ်ရင်မပေါ်နိုင်ဘူးလားကံမြင့်တရားပွဲလေးပဲကဘာပတ်လုံးတည်နိုင်ပါတယ်ဟောကြတဲ့ဆရာတော်တွေအများကြီးဘုရားစုပန်းတဲ့ပုဂ္ဂိုလ်တွေပါမယ်နားတဲ့ပုဂ္ဂိုလ်တွေအများကြီးဘုရားစုပန်းတဲ့ပုဂ္ဂိုလ်တွေပါမယ်သူတို့ဘုရားဖြစ်တဲ့ကဖော်ထုတ်တော့ကောင်းကျိုးပြုဘဝမှတ်တိုင်နေကြံရစ်ပြီပေါ့ကိုယ်ဒီခဏနဲ့ပျောက်သွားပါတယ်ဂုံဒီဘယ်တော့မှမပျောက်ဖ ೇನೆ ကဘာပတ်လုံးတည်ပါတယ်ဘဝသမိုင်းကောင်းနဲ့သမိုင်းကောင်းရာဇဝင်ကောင်းတွေနဲ့ဝေးမဲ့အလုပ်ကိုမလုပ်ပါနဲ့သမိုင်းကောင်းရာဇဝင်ကောင်းနဲ့နီးမဲ့အလုပ်ကိုလုပ်ပါမနေ့ကတော့ကံကြုံရင်ရန်ကုန်မှာပြန်ဆောင်ဖို့အတွက်မှန်လုံကားလေးနဲ့နဂရန်တထုံကနေလာခဲ့ပါအောင်မယ်လို့နှုတ်ခွန်းဆက်ခဲ့ပါတယ်ဒီနေ့တော့ပြန်မအောင်မယ်ပြန်အောင်မယ်နောက်နှစ်ခါလဲစီးလို့ကြိုကွယ်ဥစဉ်လာပါမယ်ပေါ့နော်နောက်နှစ်ခါလဲစီးလို့ကြိုကွယ်ဥစဉ်လာပါမယ်ပြန်မအောင်မယ်ပြန်အောင်မယ်နှုတ်ခွန်းဆက်ပါတယ်ဘယ်လိုနှုတ်ခွန်းဆက်ချင်တာလဲဆိုရင်တော့တရားနာပိဋကများအားလုံးကိုယ်စိတ်နှဖျားကျမ်းမာချမ်းသာကြပါစေမိမိတို့လူလားတောင်းတတဲ့ဗောဓိဉာဏ်ရရကြောင်းပါရမီကောင်းမှုတွေကိုကြိုးစားဖြည့်ကျင့်နိုင်ကြပါစေဒီဝတ္တိ